Hello, မင်္ဂလာပါလို့ live မလွှဲရတာတော်တော်ကြာပါပြီ Hello, အားလုံးမင်္ဂလာပါလို့အထူးကတော့ဒီနေ့အကြောင်းနှစ်ချက်ပေါ့နော်ပရမတ်တစ်ချက်ကဒီနေ့ကဒါနှစ်ချောင်းလုံးလှောက်ရှားမှုပေါ့နှစ်ချောင်းလုံးလှောက်ရှားမှုဆိုတော့ဟိုဘောတို့ကိုပြီးခဲ့တဲ့2021ခုနှစ်ကလေးကအဲနှစ်ချောင်းလုံးရောက်ရင်လွတ်လပ်မယ်ဆိုပြီးတော့ဒါအမအပါလှုပ်ထားခဲ့တာပေါ့နော်ဒီနေ့ကတော်တို့ဒီအမေရိကမှာဆိုရင်တော့နှစ်ချောင်းလုံးတော့မဟုတ်သေးဘူးမနက်ဖြန်မူးလင်းရတဲ့နှစ်ချောင်းလုံးဖြစ်ပါပြီအာဘုံတို့နိုင်ငံမှာနော်မွေးရနိုင်ငံမှာဒီနေ့မနေ့ဆိုတော့ဒါနှစ်ချောင်းလုံးပါပဲအဲနှစ်ချောင်းလုံးလှုပ်ရှားမှုပေါ့အချို့တိုက်တွန်းကြတာတွေ့တယ်ဒါပေမဲ့အောင်မြင်မှုပန်းနိုင်တော့မဟုတ်သေးဘူးပေါ့အဲ့တစ်ချက်ပေါ့နော်အဲ့တစ်ချက်ပေါ့အချို့ကျတော့AUG ကိုထောက်ခံနိုင်တယ်PDF ကိုမထောက်ခံနိုင်ဘူး။အဲအချို့ကြတော့ PDF ကိုတော့ထောက်ခံနိုင်တယ်။ AUG ကိုမထောက်ခံနိုင်ဘူး။အချို့ကြတော့အဲ့မှာ AUG ကိုရော PDF ကိုပါထောက်ခံကြပြီးတော့အချို့ကြတော့နှစ်ခုလုံးကိုမထောက်ခံခြင်းကြောက်ပေါ့နော်။အဲလူတော်များကတော့ထောက်ခံကြပါတယ်။ဒါပေမဲ့ဘုံတို့အမြင်မှာနော်ဒီ AUG ရော PDF ပါအဖွဲ့အစည်းတစ်ခုတည်းပါ AUG ဆိုတာကနိုင်ငံရေးအောက်ဆောင်ပေါ့နိုင်ငံရေးအပိုင်းကိုကိုင်တဲ့အဖွဲ့အစည်းဖြစ်တယ် PDF ကစီးရေးအပိုင်းကိုကိုင်တဲ့အဖွဲ့အစည်းဖြစ်တယ်ဆိုတော့ဒါ AUG ကိုတမျိုးခွဲထုတ်ပြီးတော့ထောက်ခံလို့အဆင်မပြေဘူး PDF ကိုလည်းပဲအဲခွဲထုတ်ပြီးတော့ဒါထောက်ခံလို့တော့အဆင်မပြေဘူးဆိုတော့ PDF ကဒီ AUG ရဲ့အမိတ်ကိုနာခံတဲ့အဖွဲ့အစည်းလက်နက်ကင်အဖွဲ့အစည်းဖြစ်လို့ပါပဲเนาะအဲ့ the app လို့ခေါ်တဲ့ local ပေါ့เนาะ local PDF တွေရှိသေးတယ် local တပ်ဖွဲ့တွေရှိတယ်အဲ့ဒါတမျိုးပေါ့เนาะအဲ့တမျိုးကျတော့သူတို့ကတော့ထောက်ခံတယ်ဒီဘက်ချက်မထောက်ခံမှတတ်မျိုးပေါ့နောက်တစ်ခုကအရှိကိုနည်းနည်းတိုးကြည့်ရအောင်ပေါ့เนาะဒါဘာဖြစ်ဆိုနှစ်ချောင်းလုံးအရေးတော့ပုံရှေ့လေးလုံးအရေးတော့ပုံကတော့မအောင်မြင်ခဲ့ဘူးအခုရာထားတဲ့နှစ်ချောင်းလုံးအရေးတော့ပုံအဲနှစ်ချောင်းလုံးအရေးတော့ပုံကလည်းပဲအခုကြည့်ရတာကတော့တိုက်ပြီးတော့အောင်မြင်နိုင်ချေမရှိဘူးနော်ငလောဆေပေါ့နောက်ပိုင်းကျတော့ဘယ်လိုလာမလဲမပြတ်တော့ပေါ့နော်အဲ့ရနေနေရှေ့တိုးကြည့်ရအောင်အခု ICG မှာ ICG မှာနှစ်ဖွဲ့လုံးအဲ့မှာတဖွဲ့လုံးအဲ့မှာဒီထုချီပိုင်ခွေပေါ့ဆိုအဲ့မှာဂမ်ဘီယာကဒီလူသားမျိုးနွယ်ဟဲ့မလားလူမျိုးတုံးတပ်ဖြတ်မှုနဲ့ genocide ပုံစံမျိုးနဲ့တရားစွဲထားတဲ့ဟာတွေရှိတယ်နော်အဲ့ဒါကိုထုချီပိုင်ခွေဆိုပြီးတော့ဖြည့်ရှင်းပိုင်ခွေဆိုပြီးတော့ဥပဒေကြောင်းရနော်အဲ့မှာဒီ SAC ပေါ့နော် NASAC ရော NUG ပေါ့အမညာရောနော်အဲသူတို့
နှစ်ဖက်လုံးကကြိုးစားပြီးတော့အဲ့မှာကိုစားပြုခွင့်နိုင်ငံကိုကိုစားပြုခွင့်ကြိုးစားတဲ့နေရာမှာအခုလောလောဆယ်က SAC ပေါ့ SAC ကဒီအဲ့မှာထုတ်ချပိုင်ခွင့်ရသွားတယ်နော်ထုတ်ချနေတယ်ဆိုတော့အဲ့မှာလူခွင့်အဖွဲ့အစည်းတွေကကန့်ကွက်တယ်ဘာလို့ဆိုအဲ့ဒါစစ်ဆိုရကိုနိုင်ငံကိုစားပြုခွင့်ပေးလို့ဆိုပြီးတော့အဲ့မှာပြဿနာနည်းနည်းရှိတယ်နော်နောက်ပြီးတော့ဒီဘက်ကအာဆီယံကိစ္စမှာလည်းပဲစစ်တပ်ကစစ်ဆိုရကမတက်ဘူးနော်မတက်ဘူးဒါတော့ထောက်ဆန်တိုက်သူတို့မတက်ဘူးဒီတင်းပြေကြပြေတက်ခွေရမှာဒါသူတို့တက်မယ်နော်အဲ့မှာအာဆီယံကို၌ကလည်းပဲမြန်မာနိုင်ငံအရေးကိုနော်ဖြေဆင်းတဲ့နေရာမှာမြန်မာနိုင်ငံရဲ့အရေးကိုဖြေဆင်းတဲ့နေရာမှာ NUG ကိုတွဲဆောင်ဆွံ့ပြီးတော့ဖြေဆင်းရမှာလား။ဒါမို့ရင်ပြည်တွင်းမှာကျန်နေတဲ့ NLD လက်ကျန်နေပေါ့နော်။အဲ့ NLD လက်ကျန်နေပါတီလဲဒါတော့အဲဟိုလေးပေါ့နော်။ dissolve မလောက်ရသေးဘူး။ဒါပါတီရလည်းပဲတရားဝင်ယက်တည်နေသေးတယ်ဆိုတော့အာဆီယံရဲ့မူအရကုလသမဂ္ဂရဲ့အမူအရအခုဒီတကယ်လို့ဆွေးနွေးပွဲတွေဖြည့်မြောက်ခဲ့ရင် AUG ကိုထည့်ပြီးတော့ဆွေးနွေးခွင့်ပေးမလားပြည်တွင်းကနေ NLD ကိုထည့်ပြီးတော့ဆွေးနွေးခွင့်ပေးမလားတမန်ရဲ့ AUG ရော NLD ပါထည့်ပြီးတော့ဆွေးနွေးပိုင်ခွင့်ပေးမလားအဲ့ AUG ကဆွေးနွေးဖို့ဆိုင်အားမပါလားနော်ဒါမဲ့ NLD ကဆိုင်အားပါခြင်းပါနိုင်မယ်တကယ်လို့ NLD ကပါမယ်ဆိုရင်အဲ့ရရှိလိုက်တဲ့အဖြေကိုနော် AUG ကအသိအမှတ်ပြုမလားသဘောပြောတာနော်အဲဘို့အမြင်ရဆို AUG တို့ PDF ကဒီနတ်ဆက်ကနဲ့တွဲဆောင်ဆွေးနွေးဖို့လုံးဝလောလောဆယ်စန္ဒမရှိဘူးလောလောဆယ်မှာနော်ဟိုဘက်ကလည်းတွဲဆောင်ဆွေးနွေးဖို့စန္ဒမရှိဘူးအဲ့အနေထားမှာရှိနေတာပေါ့နော်ပြောတော့ပြောတာပဲဥမာဒီနဆကကဒီအာဆီယံမူ၅ချက်ကိုမလိုက်နိုင်ဘူးတကယ်လို့နဆကကလိုက်နိုင်ခဲ့သည်ရှိတော့ဥမာတောင်ဆန်းစုကြည်ကထွက်လာပြီဒါဆွေးနွေးလို့ရပြီပြည်တွင်းက NLD ဆွေးနွေးလို့ရနေပြီဆိုရင်ကောင်းပြီတောင်စုလည်းထွက်လာပြီဥသမ္မတဥမြင့်လည်းထွက်လာပြီ NLD လည်းအိုင်တိုင်းရှိနေမယ်အခုကုလသမဂ္ဂရဲ့ညှိနှိုင်းမှုနဲ့အာဆီယံရဲ့ညှိနှိုင်းမှုနဲ့နော်ဒီဆွေးနွေးပွဲဖြည့်မြောက်ခဲ့သည်ရှိတော့ NUG ကဘယ်အခန်းကဏ္ဍကနေပါမလဲနော်အခုခရေကအဲ့ဒါကြိုပြီးတော့စဉ်းစားထားဖို့ကောင်းတယ်ဖြစ်မလာဘူးလို့ပြောလို့မရဘူးပေါ့နော်အဲလောလောဆယ်ကတော့ ICJ မှာတော့ဒါတော့စစ်တပ်ကနော်ဟိုပေါ့နော်တလူမိုက်လောက်ခွေရသွားတာပေါ့နော်နိုင်ငံကိုစားပြုတ်ပြီးတော့လူမိုက်ပဲလောက်ရဟဲ့မလားလူကောင်းပဲလောက်ရဒါပေမဲ့ ICJ မှာထုတ်ချေပိုင်ခွေရတာကအဲခုနဒီစစ်တပ်အတွက်တပန်းပါသွားတဲ့ပေါ့နော်ကဲကောင်းပြီဘုန်းတော်ကကိုယ့်ရဲ့အိမ်နီးချင်းနိုင်ငံကြီးနှစ်နိုင်ငံရှိတယ်ပရမနိုင်ငံကတရုတ်ဖြစ်တယ်ဒုတိယနိုင်ငံကအိန္ဒိယဖြစ်တယ်နော်အိန္ဒိယနဲ့လည်းပဲဘုန်းတော်ကဒီခွဲခြားလို့မရတဲ့နယ်စပ်ပြဿနာရှိတယ်ဒါဥနေဝင်လက်ထက်ကြတော့ဒီဖြည့်ရှင်းခဲ့တယ်တရုတ်လည်းဖြည့်ရှင်းခဲ့ဒါပေမဲ့တိုင်းရင်းသားအရေးနဲ့ပတ်သက်လာရင်အခုကတဲ့ကပေါ့အသက်ကတဲ့တဲ့ပုံတွေနော်ကတဲ့တဲ့ပုံတွေရှိမယ်အဘိဓိဟောချင်းဟိုလေရှိမယ်နာဂရရှိမယ်တအိန္ဒိယပဲချမ်းမှာနော်မိပဲချမ်းမှာလဲနာဂရရှိတယ်ကိုပဲချမ်းမှာလဲနဂါလန်ဆိုပြီးတော့ရှိတယ်အဲ့လိုပဲအာရမလာအာသန်တို့မဏိပူရအဲ့လိုပဲမစ္ဆိုရမ်တို့အာရမလာအဲ့နေချင်းစတဲ့ဒီဘက်ကချင်းပြင်းနေရှိဒီဘက်ကမစ္ဆိုရမ်ရှိတယ်နှစ်ခုလုံးချင်းပါပဲဒီဘက်ကလည်းချင်းပြင်းဒီဘက်ကချင်းပြင်းနေဘောရရကအဲ့ဟာလေးကိုဒီဘောလို့အရန်ဒိဋ္ဌာကိုကောင်းတယ်နောက်တစ်ခုကတရုတ်နယ်စတရုတ်မှာလည်းပဲအဲ့မှာကချင်းတွေဟိုဘက်ချမ်းဒီဘက်ချမ်းရှိတယ်ပလောင်တွေဟိုဘက်ချမ်းဒီဘက်ချမ်းရှိတယ်
နောက်ပြီးတော့ဝါတယ်ဟိုဘက်ကျန်ဒီဘက်ကျန်ကိုကလေနော်ကိုကဆိုတရုပ်စစ်စစ်နော်အဲ့မှာဒီမှာနောက်ပြီးတော့ဝါတော့မိုင်းလာတော့ပေါ့နော်ဟိုဘက်ကျန်ဒီဘက်ကျန်ရှိတယ်မရှမ်းနေတောင်မှဟိုဘက်ကျန်ဒီဘက်ကျန်ရှိတယ်အဲ့လိုမျိုးနော်အခုအဲ့နေချင်းဆက်နေတဲ့နိုင်ငံတွေတိုင်းသားလူမျိုးချင်းဆက်ဆက်နေတဲ့နိုင်ငံတွေနောက်ပြီးတော့ဒီစီးပွားရေးလူမှုရေးအရာနှစ်ပြည့်စေတာပေါင်းများစွာဒါအဆက်ဆံရှိတဲ့နိုင်ငံတွေနော်အဲ့နိုင်ငံတွေကသမိုင်းကြောင်းအရာတစ်ဆက်တည်းဖြစ်တယ်ဆိုပြီးတော့အခုရုရှားကယူကရိန်းကိုကျူးကျော်တယ်နော်ဒီနေ့ပဲသမ္မတရုရှားသမ္မတပူတင်က the peacekeeping troops ဆိုပြီးတော့ the Donetsk နဲ့လူဟန်ပေါ့နော်အဲ့နည်းကိုသူကယူကရိန်းနေပိုင်းတဲ့နယ်မြေတွေမဟုတ်တော့ဘူးဒါတော့ရုရှားလူမျိုးတွေဖြစ်တယ်နံပါတ်ရုရှားအမျိုးအနွယ်တွေပိုင်တဲ့ပြည်နယ်တစ်ခုဒေသတစ်ခုပေါ့နော်အဲ့ဒေသတစ်ခုအဲ့ဒေသတစ်ခုကပင်လယ်နဲ့ကိုဆက်ဆက်ရှိနေတဲ့ဒေသတစ်ခုပေါ့အဲ့ဒေသတစ်ခုကိုဒါလွတ်လပ်တဲ့တိုင်းပြည်ဆိုပြီးတော့ရုရှားကအသိမှတ်ပြုတယ်နော်ပြင်မပြတဲ့ခါကျတော့အဲ့မှာဆက်တက်ပို့လိုက်တယ်ဆက်တက်ပို့တယ်ဆိုတာဒါ the first place လို့ပြောလို့ရတယ် the first place လို့ပြောလို့ရတယ်ဒါဒီကင်မရာကိုရုရှားကတိမ်ထားပြီးသားနော်ရုရှားကတိမ်ထားပြီးသားအခုကယူကရိန်းရဲ့အရှေ့ဘက်ခြမ်းခရိုင်းမီးယားကတော့ယူကရိန်းရဲ့တောင်ဘက်ခြမ်းမှာရှိတဲ့တကြွတကြွပေါ့ကြွကြီးတကြွပေါ့နောက်ပြီးတော့ဒီအရှေ့ဘက်ခြမ်းမှာရှိတဲ့ပြည်နယ်တစ်ခုပေါ့ရုရှားလူမျိုးအများစုနေတဲ့ပြည်နယ်ပေါ့နော်အဲရုရှားအခုဒီနေ့တုတ်တက်ကိုပို့လိုက်တယ်ဒါတိုက်ပွဲကတော့ဖြစ်ဖို့ရှိတယ်မရရှားကနော်သူနှစ်ချက်ပြောလို့ရတယ်ရရှားကတကယ်လို့နော်ဒီခရိုင်းမီးယားကိုယူထားနိုင်မယ်ဒါဒိုညက်စ်နဲ့ဒါလူဟန်ကိုယူထားလိုက်မယ်ယူကရိန်းထဲကဒေသ3နယ်ကိုယူထားလိုက်မယ်နော်ဆိုရင်ပြီးတော့ယူကရိန်းကနေတူထဲဝင်ချင်းဝင်မဝင်ချင်းနေဒီနယ်ပေါင်းနယ်ရောငါတို့ယူထားလိုက်မယ်ဆိုပြီးတော့အဲ့ပုံစံမျိုးနဲ့လာဒါမဟုတ်ရင်ဒီနယ်ကိုဝင်ပြီးတော့ဒါစစ်ကိုဖြူနေကြလားပေါ့ဒါစဉ်းစားတဲ့ချက်ရှိတယ်နော်ဒါစစ်ကိုဖြူနေလားပေါ့နော်ဒါစစ်ကိုဖြူတယ်ဆိုတော့ဥပမာပေါ့ဗျာအဲ့မှာရုရှားကယူကရိန်းနယ်ထဲကိုသူ့တပ်လွှတ်လိုက်တယ်နော်ဒီနယ်ကနေထဲကိုလွှတ်လိုက်တယ်ဒါ peace keeping လို့ပြောတာပဲမ peace keeping မဟုတ်ဘူးနော် peace keeping မဟုတ်ဘူးတကယ်တကယ်ကတော့ကျူးကျော်တာပဲနော်ယူကရိန်းထဲကိုကျူးကျော်လိုက်တယ်နာမည်ကတော့ peace keeping ပေါ့အဲဘာပြောအခုကဒီ UNSC လို့ခေါ်တာပေါ့နော် United Nation Security Council ပေါ့အခုဟိုသံတမန်တွေအခုပြာများနေတယ်ကုလသမဂ္ဂမှာပြာများနေတယ်ဘာလို့ဆိုအဲ့မှာရုရှားကအထူးတပ်ကိုယူကရိန်းထဲလွှတ်လို့ဆိုရယ်ယူကရိန်းကိုကျူးကျော်လို့ပြာများပြာရခတ်နေတာပေါ့နော်အဲ့ထဲမှာတယောက်ကထုံးစံတိုင်းတယောက်ကဒီရုရှားရဲ့ကျူးကျော်မှုကိုတယောက်ကရှုတ်ချဖို့မရှိဘူးတယောက်ကအားပေးတဲ့ပုံစံရှိတယ်နော်တယောက်ကရုရှားဘက်ကပါတဲ့ပုံစံရှိတယ်နောက်ပြီးတော့ရုရှားကိုကင်တွယ်တဲ့နေရာမှာစီရေးရမသုံးဘဲနဲ့အခုနပဲအဲရုရှားတယောက်သမဂ္ဂကုလသမဂ္ဂဆိုင်ရာသမဂ္ဂပြောတာနော်သူကပြောဆို diplomatic way တန်တမာနီလန်အရရုရှားကိုဖြေရှင်းဖို့တယောက်ကတိုက်တွန်းတယ်ဆိုတော့တဘောကတော့ရုရှားနဲ့တယောက်ရဲ့အကြံကတူတယ်နော်ဒီမကြခင်တော့ကလည်းပူတင်နဲ့တချီချင်းဖိတွေ့ခဲ့တဲ့ဟာတွေရှိတယ်သူဘာစူးတွေ့ခဲ့လဲဘောတော့မပြတ်တပူဒါပေမဲ့ပြည်သက်သမ္မတနဲ့ပူတင်တွေ့တဲ့အခါပြည်သက်သမ္မတကနှုတ်ကြနော်အဲပြည်သက်သမ္မတကအမေရိကန်ရဲ့အနေထားကအရင်လိုမဟုတ်ဘူးဆိုရင်ပူတင်ကသွားပြောမိတယ်
ไอ้หลังมาเป็นเด็ดตำรายอย่างมาแมครอนอย่างมาอ่ะคือว่าเบรกเตอร์เองก็ที่รัสเซียก็ตาซีวีไปซื้อหมูที่โปโลเมย์สมัยก็เปล่าเลยอ่ะคืออเมริกันไอ้ผิวรอวะเปียเมื่อวานมาขี้อ่ะเปลี่ยนลาไปแล้วเนี่ยไอ้ปัดแต่ปงสารสีเลยไอ้มาปูมูวีระไปซื้อหมูโลเมย์สมัยก็อเมริกาก็ไอ้ผิวรอก็จริงอะไรเนาะเส้นสายเนาะรัสเซียตะกะยูเครนกูจู่โจมนี่ประเทศไหนก็รัสเซียก็ไปสู้ปูปูวีระไปสู้ปูหลบเดจริงอะไรป้าไปสู้ไม่จริงอะไรกูนางงานใจบริติชนางงานใจกูจริงอะไรไปสู้ไม่จริงจริงอะไรก็ได้เมื่อไงไอ้ผิวรอเลยเป้ที่ไอ้ติดตามาไอ้ติดตามนักกูไปสู้มาโดนยัสเนี่ยไอ้ลูฮังปอนะพี่รอไอ้ติดตามนักกูเนี่ยปัตตยาปัตตาจังรัสเซียอาญาชีเรื่องเยี่ยมเลยไปสู้เลยแต่อเมริกันเนี่ยเยี่ยมนี่ปอสระอะไรที่ยาวมาลามที่ยาวปูลาสระอะไรเส้นสะนายงานนักกูอาชาในงานนักกูจู่โจมเลยนะอุมาตยาวกับยาตยาวกับที่กูก้าตยาวดูมีอยู่คนเดียวนะกูก้าดูมีงานอากาศไปบุหรี่เลยคุณกูก้าเนี่ยฮัลโหลนี่มีมาเสตากับไต่เนี่ยนะดูไปสัตย์สัตย์กูก้าไปสัตย์สัตย์ก็นะมีมาตากับไปสัตย์สัตย์ก็เช่นเนี่ยปัญญาปัจจุบันนะไอ้มาไอ้กูก้าดูมีตยาวดูมีผิดเลยฮันดูมีผิดเลยไอ้กูก้าดูมีงานอากาศไปยามเลยส่วนเขาไม่ได้พูดเรื่องมันหรอกอะคุณพูดเองไอ้ลูกพี่คนนี้นะลิพูดเองไอ้ลูกพี่คนนี้แหละมันว่าไอ้ดูเนี่ยสินลูฮังมาชีเดลูมิโอริกาอเมียสุไม่จอร์ตีก้าตารัสเซียลูมิโอริพีนเลยรัสลูมิโอริพีนเลยนะรัสลูมิโอริพีนแล้วพูดเองไปว่าซะยูเครนเองไงฮะรัสเซียตะมันจ้าวยานะตะมันจ้าวยาเควชาลูไม่ยากเลยในงานนี้พีเดสุดาอูเครนกูฟังบุเสียงสีนะอะกูว่าพูดเองก็ไอ้ตีท่านกูกูไอ้ตัดสินเลยไหมนั่นเวลากูเช็คกับสายบาวอลก็ละตัดสินพี่เต๋อจะพอรู้นายงานมาสิเนาะมีพี่มาปะนะพี่เต๋อเรียกมาตูมีเนี่ยพี่เมย์หัวเป็กกันเนี่ยพี่เมย์ที่เป็กกันเนี่ยพี่เมย์ไอ้มาโหที่เสียสุยาเป็กการ์โรเสกองซีเป็กการ์โรฮะนาซาคาเป็กการ์โรเลียนซีเดเลียนเนี่ยปองเจมเอฮะละมั้งล่ะนั่นที่มาเล่าเล่าถนัดเนี่ยไอ้มาเล่าเล่าปองเนี่ยตามยามเอแต่พอรู้ในงานมาพี่เนี่ยแต่เสียยี่เข็นเจนี่บ่คุณรัชกาตายแล้วมาตายได้บุไอ้มายูเครนในงานเนี่ย defense system ดูพี่ท่าละพอไอ้ defense system นี่ก็ที่ออนไลน์เนี่ยฮะละมั้งล่ะ network เนี่ยฮัลโหลมาล่ะไอ้ไซเปอร์เนี่ยไอ้มารัสเซียก็ผิดท่าไอ้มาพูดไปเยอะผิดไปละแต่เป็นเหรอคีฟมิวโรใช่ไหมแต่ยังเทนรัสเซียเว้นแต่หนูยาเลยนะเว้นแต่หนูไรเว้นแต่หนูยาเลยแต่เราอยู่ใกล้ตั้มระโอเคไอ้นี่ก็ต้องมาล่ะนะแต่เป็นก็ปูตินเนี่ยรัสเซียก็อยู่ใกล้หนูเต็มบุซีเซนท่าเลยเนาะถ้าเกิดว่าไอ้ตันนัตเทนเนี่ยส่วนไอ้ปีเนี่ยคุ้มเทนเนี่ยส่วนเนาะที่สิทธิ์ตัวรีเต็มที่ท่าเสียมลูกแล้วโอ้มาเบลารุสมาเลยเบ้เบลารุสมาเลยเบ้เลียนเทนดีฮะเรามาละตักขี้เลียนดีฮะเรามาละเจ็ดดีท่าเสียมลูกไอ้มาไอ้เบลารุสเนี่ยคิฟมิวโรกันเลยเบ้ไม่นั่นเลยปะมอลมายเนี่ยท้ายเนซาหลอกไปเว้ยแหละอนิทาสนอเฉยไม่เห็นวินตั้งอยู่ยาเลยนะอะล่ะวินตั้งปูล่ะนะตามวยรัสเซียก็ตัวเราสิ้นซาลุยาละป่ะลอเซรัสเซียก็โดเนสเนี่ยตะลูฮังโกพีซกิวิ้งตัดไปปูไล่เตะเหงียนชาอยู่ดิทิ้งไปปูซะไปแล้ว
ရဲရဲရဲထိုင်းသိမ်းဖို့မဟုတ်ဘူးဆိုတော့အဲ့ဒေသမှာရှိတဲ့ခွဲထွေကောင်းဆောင်တွေကမိမတွေကလေးတွေအသက်ကြီးတဲ့လူတွေကိုရုရှားပဲပို့ထားပြီးသားနော်ဒီမှာအဲ့ပြည်နယ်တစ်ခုမှာရှိတဲ့လူတွေအားလုံးဟာတိုက်ခိုင်းရေးမှာအသုံးချလို့ရတဲ့လူတွေဖြစ်နေတယ်အတိုင်းပဲကတော့ပူတင်ပြောတဲ့ငြိမ်းချမ်းရေးတက်ဆိုတာမဟုတ်ဘူးတိုက်ခိုင်းရေးတက်နော်ဘာဖြစ်လို့အဲ့ထဲမှာရှိတဲ့အဟာတွေကိုနော်ကလေးတွေရှောင်ထားပြီးသားပို့ထားပြီးသားဒါအချိန်မရွေးတာတော့ဒါစစ်ဖြစ်မယ်စစ်တိုက်မယ်ဆိုတာသိချပြီးသားကဲကောင်းပြီရုရှားကလောဆယ်အဲ့မှာအကအသတ်နဲ့အဲ့ပြည်နယ်တစ်ခုထဲကိုဝင်နေပြီဒါပေမဲ့သူ့ရဲ့တပ်မတွေတကယ်တိုက်မဲ့တပ်တွေကတော့အဲ့ယူကရိန်းအရှေ့ဘက်နဲ့ယူကရိန်းတောင်ဘက်နဲ့ယူကရိန်းမြောက်ဘက်ပေါ့နော်အဲ့မှာမိုးရွာမှာတော့မှနည်းနည်းချီလန်းလန်းတာရှိသေးတယ်ဘာလို့ဟိုအရှေ့ဘက်မှာရှိတဲ့အိုတီစာဆိုတာလဲရုရှားစကားပြောတဲ့နယ်မြေတစ်ခုရှိသေးတယ်နော်သဘောရရအကြောင့်မလို့ရုရှားကပူတင်ရဲ့စစ်ရေးနှိပ်ပရိယေကပါလဲပေါ့သူကလူရှောင်းနဲ့ခုနဒိုညက်စ်ကိုသူ့တပ်ပို့လိုက်ပြီဝင်နေပြီဝင်နေခါရတော့ပူတင်ကဒီပြည်နယ်တစ်ခုကိုပဲထိန်းသိမ်းပို့လာပြည်နယ်တစ်ခုသူကလုံးလေးပေးလိုက်ပြီရုရှားလုံးလေးပေးလိုက်တယ်ရုရှားကလုံးလေးပေးလိုက်တယ်ဆိုတာဒီနယ်မြေကရုရှားနယ်မြေမဟုတ်ဘူးနော်ယူကရိန်းနိုင်ငံရဲ့နယ်နိမိတ်ဖြစ်တယ်ဒါတော့ international law လို့အပြည်ပြည်ဆိုင်ရာဥပဒေကြောင်းအရဆိုရင်ဒါယူကရိန်းကပိုင်တဲ့နယ်မြေတွေဖြစ်တယ်ဥပမာပြောရှင်းမယ်ပြအမဝဝနဲ့မိုင်လာကတရုတ်နဲ့ပေါင်းစင်တယ်ဝနဲ့မိုင်လာကိုတရုတ်ကလုံးလေးပေးလိုက်တယ်ကောင်းပြီဗျာအဲ့မှာတကြောပေါ့ကိုကရဲ့ဝရဲ့မိုင်လာရဲ့တကြောတည်းရှိနေတာနော်အဲ့ကိုကရဲ့ဝရဲ့မိုင်လာရဲ့အဲ့ပြည်နယ်သုံးခုလို့ပဲပြောရှင်းမယ်ပြည်နယ်သုံးခုပဲပြောရှင်းမယ်အဲ့ပြည်နယ်သုံးခုကိုတရုတ်နိုင်ငံကဟာရမလားဒီလလရေးပေးလိုက်တယ်ဆိုရင်အဲ့ဒီနေမြေသုံးခုမှလည်းပဲငြိမ်းချမ်းရေးထိန်းသိမ်းဖို့ဆိုတရုတ်တပ်တွေဟာရမ PLA တွေပေါ့ People Liberation Army တွေပို့လိုက်မယ်ဆိုရင်ခင်ဗျားတို့ဘယ်လိုပြောမှာအဲ့ပုံစံနဲ့အဲ့ပုံစံနဲ့သွားတာရုရှားကနော်ကဲကောင်းပြီအခုနောက်ဒီဒေါညက်စ်နဲ့လူဟန်ကိုရပြီးရင်ရုရှားကကျေနပ်မှာလားတင်းတိမ်နိုင်မလား။ဒါရောက်ရင်နိုင်မလား။တမောရင်ဒီအားတစ်ခုကိုစစ်တပ်ပို့ပြီးတော့ယူကရိန်းကဒီသူ့နိုင်ငံတည်းကျူးကျော်လို့ဆိုပြီးတော့အဲ့ရုရှားတပ်ကိုတိုက်ဖို့ညှူနေလား။စစ်ကိုညှူနေလားပေါ့။တကယ်လို့အဲ့ယူကရိန်းကိုအယူကရိန်းတပ်ကပေါ့နော်။ကောင်းပြီရုရှားတပ်ကသူ့နိုင်ငံနယ်နိမိတ်ထဲဝင်သွားပြီ။ဥမာပေါ့ဗျာအဲ့မှာ PLA ရဲ့တရုတ်တပ်ကဒါဟိုပေါ့ဝပြည်နယ်ထဲရောက်လာရေပေါ့နော်ဒါတကယ်လို့မြန်မာစစ်တပ်ကအဲ့ဒီတရုတ်စစ်တပ်ကိုသွားတိုက်မယ်ဆိုရင်တရုတ်စစ်တပ်ကတနိုင်ငံလုံးကိုသိမ်းဖို့ချောင်းနေသလားတမင်းတကာဝင်ပြီးတော့စစ်ကိုမြှူပြီးတော့ဒီမြန်မာတပ်ကအဲ့ဒီတရုတ်တပ်ကိုမတိုက်တိုက်အောင်ဟာရမလားအဲ့လိုမျိုးလုပ်နေသလားအဲ့တချက်စဉ်းစားဖို့လိုတယ်အဲ့ဒါဆိုရင်ယူကရိန်းကိုဝင်သိမ်းဖို့ယူကရိန်းကိုဝင်သိမ်းဖို့ဒါအစ the first phase လို့ခေါ်တယ် the first phase လို့ခေါ်တယ်ပထမခြေလှမ်းပထမခြေလှမ်းလို့ခေါ်တယ်ဒီတော့ဒါကြောင့်လက်ရှိတရုတ် sorry လက်ရှိရုရှားတပ်ကိုယူကရိန်းတပ်ကတိုက်ခဲ့သည်ရှိတော့ရုရှားအဲ့ဒါအကြောင်းပြပြီးတော့ဒါကိဖ်မြို့ယူကရိန်းနိုင်ငံလုံးကိုဖိမ့်ပြီးတော့သူ့ရဲ့ရုပ်သေးအစိုးရတစ်ခုကိုထားပြီးတော့ကျိုးဆွဲပါလိမ့်မယ်။နော်ကျိုးဆွဲပါလိမ့်မယ်။ကျိုးဆွဲပါလိမ့်မယ်။ဒါတော့ပထမတွေးခေါ်ချက်ပေါ့။ဒါတကယ်လို့ပူတင်ကယူကရိန်းကိုပဲဖိမ့်မယ်။နော်ယူကရိန်းကိုပဲဖိမ့်မယ်။ဆိုရင်နော်အဲ့ဒါပဲ
Tagalo Ukraine go haramala. Baby Uroba dry go ba. Chow kai bo so yin. Ara turiya haramala. Tataya bo no. Paramagaro pine na kugo wen tain like de. Turiya garo Ukraine ta nai nga long tain me. Tataya jaro NATO go tain chow me. အဓိကပြဿနာကယူကရိန်းက NATO အဖွဲ့ထဲဝင်နေတယ်။ရုရှားကအဝင်မခံဘူး။အဝင်မဝင်စစ်ရှင်ဘူး။ဘာလို့ဆရာတကြီးကလေးမဟာပြူဟာအရဆိုရင်ယူကရိန်းကသူ့ရဲ့ door step လို့ခေါ်ရယ်။နော်။ရုရှားနိုင်ငံရဲ့မလီခါကုံလို့ခေါ်တယ်။လေကထိတ်လို့ခေါ်လေလီခါကုံလို့ခေါ်တယ်။ရုရှားရဲ့ဟာဖြစ်တယ်။ရုရှားရဲ့တူရကီဘက်ကဒီမြေထဲပင်လယ်တို့ဟာရမလား Black Sea တို့ပင်လယ်နဲ့တူထပ်ပေါက်ကအဲယူကရိန်းကခံနေတာအဲရုရှားကလုံလုံးကိုသူကလက်မလို့ဆင်ဘူးဆိုတော့ဒါကြောင့်ပထဝီနိုင်ငံရေးရပြောမယ်ဆိုရင်အရင်တုန်းကဘုံအများကြီးပြောတယ်အဲမွန်နေအခုရင်းတော့အောက်ပြေပေါ့အဲပကံနေမြန်မာပြည်နဲ့ခန္ဓာမွန်ဟိုလာတိုက်တယ်ပသိန်ဟိုလာလာတိုက်မယ်အဲပဲခူးဟိုလာတိုက်မယ်ဘာလို့ဆိုတော့ထပ်ပေါက်ဖြစ်နေတာအခုလေယူကရိန်းကမွန်လိုဖြစ်နေတာရုရှားကပမာလိုဖြစ်နေတယ်တဘောရရကနားလည်အောင်ပြောတာကွာဒါတော့အဲရုရှားကတကယ်လို့ပြည်နယ်နှခုကိုသူရပြီးတော့ထပ်ပေါက်ရပြီဆိုရင်အဲ့လောက်ကျဉ်းနှံ့မှာလားကျဉ်းနှံ့မဲ့ဆိုရင်ယူကရိန်းက NATO အဖွဲ့ထဲဝင်ချင်ဝင်မဝင်ချင်ဒီအဲ့တဘောရရမျိုးလားဘောရအဲ့လောက်ကြီးအဲ့လောက်မဟုတ်ဘူးလို့ထင်တယ်နော်ဒါနမနေချက်ခုနပြောလိုက်ပြီဒုရယအစိစစ်ကိုမြူပြီးပြဿနာမတက်တဲ့အောင်နော်ပြဿနာမတက်တဲ့အောင်လုပ်ပြီးတော့ပြဿနာရှာတယ်ဆိုတာအားကြီးတွေကရှာတာအားကြီးတွေရှာပြီးတော့ဒီအားနဲ့လူတွေကစောကားတဲ့သူ့ကိုရန်ရှာနေတယ်လို့ပြောမှာပဲနော်တကယ်လို့တယောက်ကမြန်မာနိုင်ငံကိုဝင်သိမ်းချင်တယ်ဆိုရင်ဟာမြန်မာစစ်တပ်ကတယောက်ကိုရန်ရှာတယ်လို့ပြောမှာပါဒါ escalation လို့ခေါ်တယ်နော်ဟာရမလားမြန်မာတွေလည်းပဲထိုင်းကိုတိုင်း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 မြန်မာသမိုင်းကိုဖတ်ကြည့်နော်မြန်မာသမိုင်းဖတ်ကြည့်မြန်မာဖျင်တွေကမွန်နိုင်ငံကိုတိုင်းချင်တယ်ဆိုရင်လည်းပဲအကြောင်းပြချက်ရှာတယ်ရှာမရရင်လည်းပိဋကတော်အကြောင်းပြချက်နဲ့တိုင်းတာပဲအကြောင်းပြချက်တစ်ခုလည်းလိုတယ်နိုင်ငံတစ်ခုဝင်တိုင်းဖို့ဆိုတာအထိုင်းကိုဝင်တိုင်းပဲဆိုတာမွန်တွေကအားပေးလို့မွန်တွေကအကာအကွယ်ပေးလို့သမိုင်းဖမ်းပြတကဘာလို့ဆိုအမပမာပြင်းတွေကမွန်ကိုတိမ့်လိုက်ပြီကအောက်ပြီကိုတိမ့်လိုက်ပြီဒါမွန်ကိုတတ်ပြလိုက်တယ်မွန်ကိုတတ်ပြလိုက်တယ်အသက်ခံရတာမွန်ကထိုင်းကိုပြေးဝင်တယ်ပြေးဝင်တဲ့ခါကျတော့မွန်ကိုလက်မခံရဘူးလို့ပမာပြင်းတွေကထိုင်းပြင်းကိုရာစပန်ပေးတယ်ဟိုကစစ်ပြေးသွားတဲ့လူတွေအသက်လူပြေးပြေးဝင်တွေကထိုင်းပြင်းကလက်လျူရှုကိုခက်တယ်အမောရကိုလက်ခံရကောင်းလားဆိုပြီးတော့ဗမာဖရင်ကအယုဒယဝင်သိမ်းတယ်ရှင်းရှင်းလေးရှင်းရှင်းလေးနော်ရှင်းရှင်းလေးရခိုင်ကိုဝင်သိမ်းရတာတပုံစံပုံစံတစ်မျိုးရခိုင်ချင်းချင်းမကြီးတဲ့ခါကျရခိုင်ရောက်ကအကူကြီးလှမ်းတောင်းတယ်အဲ့အကူကြီးတောင်းပြီးရောက်လာတဲ့အမရပူရကရခိုင်တပီလုံးကိုသိမ်းလိုက်တယ်ဒါတက္ကန္ဓဒါပေမဲ့မွန်နဲ့ထိုင်းကိုသိမ်းပုံသိမ်းနေရတူတယ်အခုရရှာအဲ့လိုပဲအဲ့ပြင်းနေတဲ့ခုထဲဝင်လာပြီးသူ့တပ်ကိုမတိုက်ဘူးစင်လည်းပဲဟာရမလားသူအထောက်ထားပြီးသားနော်ယူကရိန်းနိုင်ငံလုံးကိုထောက်ထားပြီးသားနော်ဗရင်ပေါက်ကိုပိတ်ထားပြီးသားတကားပေါင်တကားကိုပိတ်ထားပြီးသားနော်ခလုတ်တိုက်မှာပဲသဘောရရကဆိုတော့ရုရှားကယူကရိန်းကိုပိုင်းနေတဲ့အကြောင်းပြချက်လို့တယ်နော်လောလောဆယ်ကအဲ့တခုကတော့ okay အကြောင်းပြချက်ပေးတာကတော့အဲ့ပြင်းနေကရုရှားကအတိမပြုတ်လိုက်တယ်ဒါရုရှားအတိမပြုတ်လိုက်တဲ့အတွက်ကြောင့်ရုရှားရဲ့တပ်ကိုဆီလွတ်ပြီးတော့ထိမ့်သိမ်းရတယ်ငြိမ်းချအောင်ထိမ့်သိမ်းပေးရတယ်ဒါသူ့အကြောင်းပြချက်ဒါပေမဲ့ဟုတ်ပဲ
ယူကရိန်းတဲ့နိုင်ငံလုံးကပိန်ဖို့အကြောင်းပြချက်မရှိသေးဘူးနော်အကြောင်းပြချက်မရှိသေးဘူးနော်အကြောင်းပြချက်ရှာရအောင်ပါအကြောင်းပြချက်ရှာရင်နံပါတ်၁ချက်ကလုံခြုံရေးရယူကရိန်းနိုင်ငံကဒီပြည်နယ်နှစ်ခုကိုဒီငိုင်းပြည်နယ်မဟုတ်တော့ဘူးနိုင်ငံနှစ်ခုဖြစ်သွား Republic ဖြစ်သွားပြီဒီ Republic နှစ်ခုကိုအနေပြုတ်နေပါတယ်ရန်ရှာနေပါတယ်ရန်လူတွေနိုင်ငံတွေဖြစ်တယ်ဆိုပြီးတော့ရုရှားဝင်သိမ်းလို့ရပြီးရင်ရုရှားအလိုကျလှောက်ရှားမဲ့ရုပ်သိအစိုးရတရားကိုထားခဲ့မယ်ဒါ the second phase ဘုမလို့အဲ့ထက်တန်ရဝင်စရာတစ်ခုရှိတယ်အဲ့ဒါရုရှားနဲ့တရုတ်ပေါင်းတာရုရှားနဲ့တရုတ်ပေါင်းတဲ့အကြံဘာလို့ဒီဟာလေးမလုတ်ခင်လေးမှာရုရှားသမ္မတနဲ့တရုတ်သမ္မတတွေ့ခဲ့တယ်နော်နော်ဘာလို့ဆိုအမေရိကန်နိုင်ငံကလက်ရှိအနေထားမှာစူပါပါဝါဖြစ်တယ်ကမ္ဘာအင်အားအကြီးဆုံးနိုင်ငံနော်ကမ္ဘာအင်အားအကြီးဆုံးနိုင်ငံအဲ့ကမ္ဘာအင်အားအကြီးဆုံးနိုင်ငံကိုဖြိုဖို့ဘာလို့ဆိုဘုန်းတော်ဟိုနေ့ကပြောခဲ့တဲ့အတိုင်းပါပဲတဲ့နော်the multi polarized multi polary international political order လောက်ပို့ဆိုရင်အမေရိကန်ကြမှာဖြစ်မှာအမေရိကန်ကြမှာဖြစ်မယ်အမေရိကန်ကြမှာဖြစ်မှာဆိုအဲ့ဒီတရုတ်နဲ့အမေရိကန် sorry တရုတ်နဲ့ရုရှားယူကရိန်းမကတော့အမေရိကန်ကိုအဲ့ဒီယူကရိန်းစစ်ရေးပြည်ပကတဲ့ဆွဲသွင်းဖို့ဘုရားအမေရိကကနော်အီရန်စအီရာစစ်ပေါ့နော်အီရာစစ်ပေါ့တခုနော်ဆီးရီးယားစစ်ပေါ့တခုဟိုလိဗျာတခုနော်အခုပါတယ်ဆိုတော့နောက်ပြီးအာဖဂန်နစ္စတန်တခုလက်ပန်းကြတယ်အမေရိကန်လက်ပန်းကြတယ်နော်ဗျာဒီတရုတ်ရဲ့ that trap လို့ခေါ်တဲ့အကျွေးထောင်ချောက်ထဲလေအမေရိကရောက်နေတာနော်အမေရိကရောက်နေတာနော်တရုတ်ပေါ်မောက်ခါရောက်ဘုံမမင်းလည်းပြောနေကြမင်းတို့အမေရိကနိုင်ငံဘယ်တော့ပဲကြည့်ငါတို့ကအကျွေးရှင်ပါလို့တရုတ်ပေါ်မောက်ခါရောက်ပီကင်တက်ကသူကပေါ်မောက်ခါရောက်ပြောတာနော်တရုတ်ကအဲ့ that trap လို့ခေါ်တဲ့နော်အကျွေးထောင်ချောက်နဲ့ထောင်ထားအဲ့ဒါတဲ့မအဲ့ထောင်ချောက်မိတွေတွေမှာနိုင်ငံအသေးတွေအာဖရိကရောမဟုတ်ဘူးကမ္ဘောဒီးယားတို့ရောမဟုတ်ဘူးဟိုစီးလင်္ကာနိုင်ငံငယ်လူမျိုးမဟုတ်ဘူးအမေရိကရောမှာပါတာနော်အဲ့တော့အဲ့ that trap ကနေရောက် trap ကဒေါ်နယ်ထရမ့်ကိုစ조사ခဲ့တယ်ဒါပေမဲ့အမေရိကန်မှာ liberal အကောင့်တွေမီဒီယာတွေကသလွဲတွေနော်လောက်တဲ့ခါရတော့အဲ့ဒီမီဒီယာတွေရဲ့တလွဲလွတ်မှုနဲ့အခုဘိုက်ဒန်အဆိုရအခုဘာမှသူကစွေးစွာဖြစ်နေတော့ပဲတကယ်တကယ်တော့ရုရှားကိုကင်တွဲတဲ့နေရာမှာနော်ရုရှားကိုကင်တွဲတဲ့နေရာမှာပြက်ပြက်သားသားပြောပြထားဖို့ကောင်းတယ်ယူကရိန်းကိုကျူးကျော်မယ်ဆိုရင်အမေရိကန်နဲ့တရပါလိမ့်မယ်နော်ယူကရိန်းကိုကျူးကျော်မယ်ဆိုရင်နေတိုးနဲ့ပါရပါလိမ့်မယ်နော်ဒီနေတိုးနဲ့နော်ရုရှားစစ်ပွဲဖြစ်သွားပါလိမ့်မယ်တကယ်လို့အဲ့ဒီပြည်နယ်တစ်ခုကိုကျူးကျော်မယ်ဆိုရင်ယူကရိန်းရဲ့တရားဝင်နေတိုးဖြစ်ခွင့်လျှောက်ထားမှုကိုငါတို့လက်ခံပါလိမ့်မယ်ဘိုင်ဒန်အဲ့လောက်ထိကောင်းမရှိဘူးဒါကြောင့်လက်ရှိအမေရိကန်ဆိုရအင်မတန်မှပြောညတယ်အင်မရမနှေးကွေးတယ်အင်မရမတကယ်ပြောညတာလက်ရှိအမေရိကန်အစိုးရအခုလက်ရှိဒီမိုကရက်အစိုးရကနော်တကယ်လို့ပူတင်ကပြည်내တစ်ခုကိုကျူးကျော်မယ်ဆိုရင်ယူကရိန်းနိုင်ငံကိုငါတို့နေတူအဖွဲ့ထဲချက်ချင်းထည့်လိုက်မယ်နော်အဲ့ပြည်내တစ်ခုကနေတူနဲ့ပတ်သက်ရပတ်သက်ကြောင်းနေမင်းတစ်ခုဖြစ်တယ်ရုရှားနဲ့ပတ်သက်တဲ့နေမင်း international law အရနော် international law ရအဲ့မှာအချို့ပြောပါလိမ့်မယ်အဲ့ပြည်နယ်တစ်ခုရုရှားထဲ
Tape like, oh, Janet Ukraine nega, need to take away. I don't know. Pamasa, Kurava Magaza Shire, international laws are here. Nagana Upri Rashi. Upri Jawa Yasin, a who Rashaga two pound. Rashaga Upri, Nangan got Upri Chong two pound was in, Nangan got Upri Jawa Yak. Now Kurava Magaga, you are by me? American do need to ruga. I am a slow sharp by me. Get the Naga by ten a young needy. Let's see, Democrat, so yeah, a yant needy. No, a yant needy. A yant needy. A yant needy. I don't know. Who knows much? Rashaga, women, Lulebe, CIE got. Who, Obama, let her don't got. Bengasi. Lepia Bengasi. CIE got. Trepo like that. No? Islamist situation ga American tan yong ko win si me lou chong ye chou pao nai de aka kwe lu de so bi lo message po de upama le tet dong ga ai message ga bdu si yak le sin Hillary Clinton ye personal message se yak ni da ara Puma, a yidium malapu, eh, tamate yo. A coole, CIA at the nepuri. Rasha, jujo me. Pide let be. No? Do the mara Kamala Harris let be. As we have the boy of the day. American sit at chicari. The day. I don't see it. I don't see it. No? Could imagine you Palo Malesa. Who are Russia putting away Navy? Homa, a car away Navy, Rebecca. Americans we had, NATO, could it down on me? No? Pure British shaga, by so me. Homa, who American fight as we are, by so me, Lamali. Paiso Velama, eh? Paiso Messuin. Rashan and Gaye, Sibo Yegu. Purely on low name, a yitiso. Machaman, Jamanga, Rashaye, gas pipeline, the pipeline. No? No, Rashane, Pataya, Patachon, Nanganego, pipeline. No? The yoke of power. Rasa akawe pi mala tayok apawe kaba yandu pian lop lai me rasa ga naingan ga upari ko chu jo lai de tayok ga ai ba thauk khan ni sin ai tayok ko ba kai mu lu de tablo naingan ga upari ko chu pa ho khan khan mia pai ngare ga ngai ni da na ngai ni da a la obama ro au su ngai ni da แล้วท่องเสร็จเลซอุบามาแล้วแท้อ่ะแล้วคันไม่อยากเว้นได้อ่ะก็อุบามาแล้วแหงนี่ล่ะเพราะว่านําไปอเป็ดไม่คันสินลูโซไม่เลิกสินลูโซไม่เลิกสินลูไม่อยากเอาล่ะมะล่ะลูโซเนี่ยตู้อีล่ะลูโซเนี่ยตู้อีล่ะกูไรอ่ะซูออกมาก้าวมาไอ้ห่านี่กูอุบามาโหลอำมากระไรห่านี่อะกูอุบามากูไรก็อุบามาเนี่ยนักงานจ๋า จำปีกูได้คุปไปเตนสุยาเวพายอ่ะตลกเนี่ยแหละซะเส้นซาจิเนาะพวกหัวจีนี่ล่ะฮะดําล่ะเฉยซะงารู้เลิกเนี่ยอเมริกันไปแล้วอเมริกันบ่รู้ปุ๊ดเนี่ยอเยอยู่เหมือนซะซีโบยไปสู้อยู่เหมือนซะอินเซ่บ่จู้จ่อดาบ่เปียเอ้ามาตะหยอกกะญาติมานักงานจู้จ่อมั้ยอุบ่าจู้อย่ามันเปียวบ่าอเมริกันซีโบยไปสู้อยู่นี้ส่วนนี้จู้จ่อดาบ่เปีย ကျူးကျော်တာပေါ့မသိရောက်တော့ဘူးအဲ့ရအမေရိကန်ရဲ့နီးနာနေတရားတွေပိတ်ဆို့မှုတွေအင်္ဂလန်နိုင်ငံရဲ့ပိတ်ဆို့မှုတွေအကြက်ကင်မှုတွေကမြန်မာနိုင်ငံရဲ့အသက်တွေပဲနော်ဟုတ်နာဝတလက်ထက်နာအဖလက်ထက်ပိတ်ခဲ့တာပဲနော်ပိတ်တာပဲဘာဖြစ်မဲ့လဲ
သူတို့ကော်မတီကိုရိုင်းပါမြန်မာနိုင်ငံမှာစီးပွားရှာနေတာ။နော်ဝေးနိုင်ငံမှာစီးပွားလာရှာနေတာ။ဟုတ်တယ်ပါနေစီးပွားလာရှာနေတာ။ကိုရီးယားတွေစီးပွားလာရှာနေတယ်။ဘယ်လိုပတ်ရတာမပြောတတ်ဘူး။မထီရဘူး။ဟုတ်ကဲ့ကောင်းပြီ။ဘိုက်ဒန်ပါကြောက်နေလေဆိုတော့တို့ဘိုက်ဒန်ကိုစားအမေရိကန်သမ္မတကိုစားစဉ်းစားကြည့်မယ်။မှန်သလားမမှန်ဘူးလားဆိုတော့ဘောလည်းမပြောတတ်ဘူး။ဒါပိုက်တန်နေရာမှာစဉ်းစားကြည့်မယ်။အဲ့တရုတ်နဲ့ရုရှားပေါင်းပြီးတော့အမေရိကန်ကိုနောက်ထပ်စစ်ပွဲတစ်ခုပိုက်ဖို့လမ်းကြောင်းနေသလား။ဒါသိထားစရာကောင်းတဲ့အချက်။တခါလေးကလူဆိုတာလည်းပဲပျောက်ကြစေနေစင်လည်းပဲမြောက်ပေးဖို့လူတယ်။အချို့ရတာစိတ်ဆွပြဖို့လူတယ်ဟာအဲ့ဒီအမေရိကန်နဲ့ရုရှားစစ်ဖြစ်ဖို့တယောက်ကလက်မဲကြီးနဲ့ဖန်တီးနေတလားဟောဆိုအမေရိကန်နိုင်ငံကိုရိုင်းဟိုကမတ်ထစီဘွေးတခုကိုတိုက်ဖို့အစင်သိဖြစ်နေပြီလားတကယ်လို့ကိုရန်သူကကို့မှာအစင်သေးမဖြစ်သေးဘူးလို့သိသိကြီးနေတာဘာပြောရန်သူဘက်ကတော့ဒါစစ်ပြောင်းလောက်ပါပဲဘာလို့စစ်တိုက်ဖို့ကို့မှာအစင်သေးမဖြစ်လေကိုရန်သူကဒါစစ်ပြောင်းလောက်ရှင်နေပြီအခုအမေရိကန်မှာနောက်ထပ်စစ်ပွဲတစ်ခုဒါအီရတ်စစ်ပွဲပြီးသွားပြီနော်အဲစတာဖူဇိုင်းကတော့ဟဲ့မလားတတ်နိုင်ခဲ့တယ်။အိုစမဲပင်လာသင်ကိုတတ်နိုင်ခဲ့တတ်နိုင်ခဲ့တယ်။နော်အခုလည်း ISIS ကောက်ဆောင်တတ်နိုင်ခဲ့တယ်။နော်ဘာလို့တာလီဘန်ကိုမနိုင်ခဲ့ဘူး။စီးရီးယားကိုမနိုင်ခဲ့ဘူး။ဟဲ့မလားအခုအဲ့ဒီတာလီဘန်တို့စီးရီးယားတို့နောက်မှာတယောက်တို့ရုရှားတို့ရှိနေတာ။သူတို့ကောင်းကြီးရှိနေတာကိုဗျာ။အဲ့ဒီသူတို့နောက်မှာအဲ့လိုတရုတ်တို့ရုရှားတို့ရှိနေမယ်ဆိုရင်ဟဲ့မလားအချိန်ဖြုတ်ရရောက်တယ်လူအရင်မြစ်ဖြုတ်ရရောက်တယ်နောက်ပြီးတော့ပညာစာရအရင်မြစ်တည်နော်အဲ့ဥစ္စာတနာတွေဖြုံးတိရရောက်တယ်အမေရိကကနောက်ထပ်စစ်ပွဲတစ်ခုတိုက်ဖို့အဆင်သင့်ဖြစ်နေလားတကယ်လို့အစင်းသေးမဖြစ်ပဲနဲ့အခုစစ်ပွဲကိုဥဆောင်ပြီးတော့ပိုက်မယ်လို့ဆုံးဖြတ်ခဲ့ရင်ဘယ်လိုနေမလဲရုရှားကတွတ်ထားပါလိမ့်မယ်တရုတ်ကလည်းပဲဒါကိုတွတ်ထားပါလေအ ਨੇ ဆုံးဒီစစ်ပွဲကြီးဖြစ်မယ်ဆိုရင်တရုတ်ကပါခြံထားလို့မရဘူးဘာလို့တရုတ်ကအလုံးလုံးကျွတ်ကျန်နေခဲ့မှာဆိုရင်တရုတ်ကစုကဘာစုပါပါဝါဖြစ်သွားပါလိမ့်မယ်ချမ်းသာလို့မရဘူးတကယ်လို့တရုတ်ကိုချမ်းသာလို့မရဘူးဆိုရင်ဒါတော့သတ္တရကပါစေပါပဲအရင်တော့ကအီတလီရယ်ဂျာမနီရယ်ဟဲ့မလားဂျပန်ရယ်ဒါဖက်ဆစ်ဆိုပြီးတော့ခြားကြတယ်ဟန်ဂရီတို့ဟဲ့မလားပါခဲ့တာလေအဲ့နိုင်ငံတွေပဲအီတလီရယ်တွေ့တဲ့နိုင်ငံတွေပဲဥမာဂျာမနီရယ်တွေ့တဲ့နိုင်ငံတွေဂျပန်လည်းတွေ့တဲ့နိုင်ငံတွေအခုကပါဆိုတော့တရုတ်တို့ရုရှားတို့ဒီဘက်ကအမေရိကတိုက်မှာပင်နီဆူလာတို့ဟဲ့မလားအီရန်တို့ဟဲ့မလားလောလောဆယ်ရတော့ဟိုဘက်ကဟိုဘက်ချမ်းကြတော့အီရန်တို့ရုရှားတို့တရုတ်တို့ကတကိုင်းသေးရေတကိုင်းသေးရေဒါကြောင့်လောလောဆယ်ကလက်ရှိပြဿနာကရုရှားပြဿနာကိုနော်ယူကရိန်းပြဿနာကိုယူကရိန်းပြဿနာတသက်ဟုတ်ကြလားအဲ့ပြဿနာရဲ့ပြဿနာဖန်တီးမှုရဲ့နောက်ွယ်မှာမမြင်နိုင်တဲ့လက်မဲတွေရှိနိုင်သလားရှိနိုင်မယ်ဆိုရင်အဲ့ထဲမှာတရုတ်ပါပါလိမ့်မယ်နော်ရုရှားကအပြားပါပဲရှိနေနော်အပြားလားပဲတကယ်ရောရုရှားကမထူးဆခင်းနေတာရုရှားကရင်ကသူ့ရဲ့ဆိုဗီယက်ယူနီယံ23ရနေ့ကြတော့ဒါဆိုဗီယက်ယူနီယံအာမီ
Incursion, a teaser, look at Kajama. Mielo, if you go there.
who by then and a son, you know? Anna Shingu. So, so, see, see, a yim, you and I yin. Mahatan, I yin. Ah, the gay petana. But the mother wants you to look your mess in. I'm a to go gals on it, Nangan gals on the. Mamma, my yin, a puppy down it, Nangan gals on the. Go name a sign boost of your. It is as if needed. I hit the lava, you know. Hit the lava bit, I want you to move. Hit the lava, my tame in it, hit the lava with target it, hit the lava, same boat, same big at it, Uroba gowns only. Who did I live it? Boon. A boon will never come, could you maintain the woo? Maintain the woo. A ye you may, Panya may see you may, pay may, so may, alope. Georgia male, name me the good thing, Harry. As I Panya male, do a tout of genie. No? Hadamala. You gray malet, Niatan who thing, Harry. Belarus malebe, to tatty put Harry. The gate the gate, oh. Rashaga. See ye a yacht. แหน่แท้นี่บาบิแหน่แท้นี่บาบิแต่ตาโหมตาบุสุยิงเอ้อมตวยเยละออกเบซ่านี่ล่ะเอ้อซ่าเนี่ยว่าณีตูอภွေเยอเมริกาเยไบเดนก็เลยอะคู่ฮะนะมะล่ะอะยะอันนี้เนี่ยแหละ Sit type of a little bit, I send them a people, America. No? Sit that guy, send them a pity, damn it. A knee tire. Nanga yea, send them a pity. You know? Kura damagaga. Kura damagago, shit don't be raw. Kula damaga, the gale, kula damagaga, knee. Haramala. Yaza dam be me. No? Name me a queer woman, send on it. No? ราษาลุမျိုးဖြစ်လို့လာမပြောနဲ့နော်ကိုကတရုတ်လူမျိုးဖြစ်လို့ကိုကလူမျိုးဖြစ်ဗမာဖြစ်လို့မွန်ဖြစ်လို့ကရင်ဖြစ်လို့လာမပြောနဲ့နိုင်ငံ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 ပဲကိုလာသမဂကအမိုက်ပြရမယ်တကယ်လို့တိုက်ဆရာရှိမယ်ဆိုရင်လည်းပဲကိုလာသမဂတတ်ကန်နေတတ်ရမယ်အမေရိကကတတ်ထဲမရဘာလို့ဆိုအမေရိကကတတ်ထဲအမေရိကဥဆောင်ပြီးတော့တိုက်မယ်စစ်ပွဲဆိုရင် တယောက်ကချောင်းနေမှာရုရှားကြိုက်ပြီနေတိုးတွေကလည်းပဲမိုးမရဖြစ်ကဲကုလသမဂကအရေးယူမယ်နော်အရေးယူရအရေးယူအရေးယူသိတဲ့တော့အရေးယူဝမ်းကျင်သိတဲ့တော့ဝမ်းကျင်ဒါပေမဲ့ကုလသမဂကကနေပြတ်ပြတ်သားသားအဲ့ပူရင်းနဲ့ရုရှားကိုမထိုင်နိုင်ဘူးဆိုရင်ဒီထက်ပူကြီးကျယ်တဲ့စစ်ပွဲကြီးကြီးကျယ်တဲ့ကျူးကျော်မှုတွေ เสร็จไตลาไปเลยมั้ยนาชาตะคู่แท้มาบ่เอราชาเอาไว้แล้วตะยกเลยช้องจีนี่มาเว้ยอะชู่နိုင်ငံเนี่ยช้องจีนี่มาเว้ยหาทีนี้เลิกๆยะเลยสิเนาะถ้าเลิกอะนายกรกาเนี่ยนายกรเยโพลิติคอลออร์อะโคลงเปียงกองมานายกรจีเนี่ยนายกรไงก็ใต้มาเลยมั้ยอะกุละตมกะก็สักกูจ้าเว้ยบ่ามาต้องซ้าโหลไม่ได้กุละตมกะผิดตัวไปเลยมั้ยอเมริกานายกก็บ่าปล่อยจีไอ้ปล่อยจีอ้าเนี่ยโหลคู่ผิดตัวล่ะ ပြောတာမကြိုက်တာမကြိုက်တာကဏ္ဍထားမြန်မာနိုင်ငံအဲ့လိုပဲမြန်မာစစ်တပ်ကတော့မကောင်းဘူးဒါလိုတိုင်းသိတယ်မြန်မာစစ်တပ်မကောင်းဘူးဒါပြောလို့လက်ခံတယ်ဒါမြန်မာစစ်တပ်မရှိဘူးလောလောဆယ်မရှိကြည့်ပါလားဘာဖြစ်မဲ့ထင်လဲကောင်းတယ်ပြောတာမဟုတ်ဘူးနော်တတ်ကြမှာပဲတတ်ကြမှာပဲအခုရှင်းနေတာကအဲ့မှာ เบน้ามาเมียนมาสิตัดติชี้ญีดาโหมาตะอังเนี่ยฉ่าดาเว้ยนี่ตะอังรู้ฮะมะล่ะRSS ตัวฉ่าดาเว้ยหลูမျိုးชิ้นตูดาSSPP เนี่ยRSS ฉ่าดาบาเว้ยฮะรู้มะล่ะฮะมองกินเนี่ยกินน่ะฉ่าอูดาบาเว้ยตบอระยาเปล่าอเมริกาแลหลูอเมริกามาแลก้าวน่ะไม่ก้าวน่ะกานาทากะบ้าปะเลจี้โหลเปล่าดาก้าวน่ะไม่ก้าวน่ะกานาทา ดาแม้ตูชี้นี่โหลเงี้ยเนี่ยชื่อနိုင်ငံนี่ก็อะกูอเมริกันเนี่ยอ้าเปาะล่ะไบเดนโซยอ้าเปาะมันตีโหลรัสเซียก็ซ่าล่ะ
ဆောက်ချတာအဲ့လိုက်ပဲတကယ်လို့ရုရှားကလက်ရှိအခင်းချင်းရုရှားနိုင်ငံခဲ့သည်ရှိတော့ရုရှားကအရှော့ပေးခဲ့သည်ရှိတော့အဲ့နိုင်ငံရဲ့ကမ္ဘာနိုင်ငံရဲ့အခင်းချင်းပြောင်းသွားပြီ ပြောင်းသွားပြီအဲ့ဒါထိုင်းမနိုင်သိမ်းမရအခြေအနေဖြစ်သွားတယ်ရုရှားစစ်ပွဲတစ်ခုထဲထဲမဟုတ်တော့ဘူးနော်အဲ့ဒီမှာမဟုတ်တော့ဘူးအဲကြောင့်လောလောဆယ်ယူကရိန်းရဲ့အရေးတစ်ခုလားဆိုမဟုတ်ဘူးဥရောပတိုက်တစ်ခုလုံးရဲ့အရေးဥရောပတစ်ခုလုံးရဲ့အရေးလားဆိုအဲ့လိုတိမဟုတ်ဘူးအဲ့လိုရောင်းနေမဟုတ်ဘူးနိုင်ငံတကာအရေး နော်ဘာလို့လဲအင်တာနက်ရှင်နယ်လောကိုချုပ်ဖောက်လိုက်တာနိုင်ငံတကာရဲ့အရေးဒါကြောင့်အမေရိကန်နိုင်ငံတခုထဲလောက်ရမယ့်ကိစ္စမဟုတ်ဘူးဟာရမလားဥရောပတခုထဲလောက်ရမယ့်ကိစ္စမဟုတ်ဘူးကုလသမဂ္ဂဦးစီးပြီးတော့အရေးယူရမယ့်ကိစ္စဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်လို့ပုံပုံအဲ့လိုပြောချင်တာနော်ဒါစီစဉ်လင်းဖြစ်အောင်လို့ဒါကြောင့်ဘိုင်ဒန်ဆိုရအနေနဲ့ ကုလသမဂ္ဂနဲ့အနိကပူးပေါင်းဆောင်ရမယ်နေတိုးနဲ့အနိကပူးပေါင်းဆောင်ရမယ်ရုရှားကိုဘယ်လိုကင်မလဲဒါတိတိုင်းလွှတ်ထားလို့မရဘူးတိတိုင်းလွှတ်ထားလို့မရဘူးနိုင်ငံရေးအစိုးရစိုးလို့ရမယ်နေတိုးကိစ္စအစိုးရစိုးလို့ရမယ်ဒါပေမဲ့နယ်မြေကိုတိချခွဲထုတ်တော့လို့မရဘူးနော်အဲ့လိုတကယ်ရုရှားကအဲ့ဒီနယ်တုံးတွေတွေခွဲထုတ်လို့ရခဲ့သေးရှိတော့ အများကြီးပြဿနာကပါမှာဆက်ရဆက်စားကြောင်းနယ်မြေထပ်တာလူမျိုးထပ်တာသမိုင်းကြောင်းထပ်တာနိုင်ငံတိုင်းမရှိနေတာဟိုရူမာနီးယားရှိနေတာပဲအယူကရိန်းထဲမှာရူမေးနီးယားနယ်မြေတွေပါတယ်နော်ဟိုကချက်ကိုစလိုပက်ကီးယားဆိုစလိုပက်ကီးယားနယ်မြေတွေပါနေတာဟဲ့လားမလားဆွစ်ဇာလန်ဘယ်လိုလုပ်မလို့သဘောတရားကဒါကြောင့်ဟိုရုရှားလုတ်ပုံလုံးကြီးကအရန်အာနေ Rewriting the history. Writing a new history, a new chapter of history. ဒါကြေကိုအရေးပါတယ်နော်အရေးပါတယ်ပေါ့ဆိုဒီဘုန်းတို့ကဒီစိတ်ဝင်စားနဲ့စောင့်ကြည့်ဖို့ကောင်းတယ်စိတ်ဝင်စားနဲ့လေ့လာလို့ကောင်းတဲ့အခင်းချင်းတစ်ခုဖြစ်တယ်နော်ဘယ်လိုလာမလဲပေါ့ တကဘာကောင်းဆောင်ကြီးတွေရဲ့ညံအမျိုးအမြင်နဲ့ဘယ်လိုဖြည့်ရှင်းကြမလဲဘဘို့အမြင်ကြတော့အမေရိကန်နိုင်ငံတကူတဲ့သမူရှူတို့နဲ့သွားဝင်လို့မရဘူးနော်ကုလသမဂ္ဂရဲ့အရေးဖြစ်တယ် International Law ကိုချုပ်ဖောက်လို့နော်အဲ့မှာ International Law ကြောင့်လို့အဲ့ကုလသမဂ္ဂမှာရှိတဲ့အဖွဲ့အစည်းတွေရုရှားကိုအမြဲတမ်းဟာရမလားကိုယ်စားလှယ်အဖြစ်ကနေရောက်တိုင်းမလိုက်ပါသဘောတရားပြောတာ ရေးရလို့ရတယ်ရုရှားကိုအမြဲတမ်းကိုယ်စားလှယ်ကနေရောက်တိုင်းပြလိုက်မယ်။အဲ့ဒါတရားစားကရုရှားကတိချာအဖွဲ့အစည်းတစ်ခုထောင်းထောင်းမှာပေါ့။တရုတ်ပါရှင်ပါမှာပေါ့။တရုတ်ကဖိုဘက်ကိုလက်ချင်မှလိုက်မှာ။ဘုရောအញ្ញံကိုလှော်ပြီးတော့တော့ဖိအားပေးလို့ရတယ်။ဘုရောအမြဲတမ်းကိုယ်စားလှယ်လုပ်နေတဲ့တရုတ်တို့ဟာရမလားရုရှားတို့ဗြိတိန်တို့ပြင်သစ်တို့အမေရိကတို့ ဒီနိုင်ငံတွေပဲပြဿနာဖြစ်နေတာလीလူကြီးလောက်ပြီးတော့နိုင်ငံကြီးလောက်ပြီးတော့အဲ့လိုဖြစ်နေတာဆိုတော့ကိုရသမဂအနေနဲ့ဒီတစ်ခါမှာအခုလက်ပြာရခန့်နေပါပြီနော်ဟိုဘက်က ICC ရဲ့မှုနဲ့ကမ္ဘောဒီးယားတရားစွဲနေတယ်နော် OIC ရဲ့ background နဲ့ OIC ရဲ့အားပေးမှုနဲ့ OIC ရဲ့ကမ္ဘာကထပြုမှုနဲ့ကမ္ဘောဒီးယားတရားစွဲတယ် အဲ့မြန်မာဆိုရကအဲ့မှာထုတ်ချီနေတယ်အကုံယူနေကြတာဟုတ်ပါကထုတ်ချီပိုင်ခွင့်ရလို့ဟုတ်ပါကလက်ကွက်တဲ့အယူကြီးကအဲ့ဘိုးတို့အစ်နော်ဘိုးတို့နိုင်ငံမှာအုပ်ချုပ်နေတဲ့ပုဂ္ဂိုလ်ရဲ့အစ်ဘိုးတို့ခေါင်းဆောင်တွေလို့ကိုယ်ကိုခံယူထားတဲ့ပုဂ္ဂိုလ်ရဲ့တွေးခေါ်စဉ်းစားမှုခင်ဗျားတို့ပြန်စဉ်းစားကြည့်ဒါအယူကြီးထောက်ခံရမယ် PDF ထောက်ခံရမယ်နာဆာကထောက်ခံရမယ်အဲ့ဒါတက္ကနာထား အဲ့ကိုနိုင်ငံကဦးဆောင်ရတဲ့ပုဂ္ဂိုလ်ကြီးနော်စစ်တပ်ဘက်ကရောအရဘက်ကရောဘယ်ဘက်ကမှာဆိုသူတို့ရဲ့တွေးခေါ်စဉ်းစားမှုတွေခင်ဗျားတို့ပြန်စဉ်းစားပြန်သုံးသပ်ကြည့်
အစစ်အတန့်ကိုပြောတာအမြုံမင်းကိုပြောတာလောက်ရကိုင်းကိုပြောတာကဲကောင်းပါပြီနော်အရန်ဒါမြစ်ချင်မပြစောက်ကြည့်ကြပါအခုပဲနာရှာတက်ကအဲ့မှာယူကရိန်းနဲ့တဲကိုဝင်တယ်တိုက်ပွဲဖြစ်ဖို့အစီအစဉ်ရှိနိုင်တယ်အဲ့ရအခင်းချင်းကရုရှားကပထမခြေလှမ်းအရာဒုတိယခြေလှမ်းလည်းတတိယခြေလှမ်းအရာသွားမလားခုနပြောခဲ့လို့အမေရိကန်လည်းအဲ့လိုပဲအမေရိကန်နဲ့နေတိုးကယူကရိန်းကသူ့ကိုယ်ကိုဖြည့်ဆင်းမလားအမေရိကန်နဲ့နေတိုးကဝင်မလားကမ္ဘာနိုင်ငံတစ်ခုလို့ကုလသမဂ္ဂကိုယ်တိုင်ကအဝေရောက်ဖြည့်ဆင်းပေးမလားဆိုတာတော့ဘုံဘုံကဒီနိုင်ငံကမ္ဘာနိုင်ငံရေးစကောင်မှာအဲအမရာမအရေးပါပြီးတော့အမရာမအရေးကြီးတဲ့ဟုတ်တယ်မလားဒီတမိုင်းမှာတမိုင်းမှာအရေးကြီးတဲ့အခင်းချင်းတစ်ခုဖြစ်နိုင်တယ်မရှိဘူးရယ်နော်မဖြစ်ရှင်းနိုင်ဘူးဆိုရင်တမိုင်းအပြောင်းလဲတစ်ခုဖြစ်နိုင်တယ်ဖြစ်နိုင်တဲ့တိုက်ပွဲဖြစ်တယ်ဖြစ်ရှင်းနိုင်တယ်ဆိုရင်တော့ကဘာကြီးရဲ့ဒါကံကောင်းတာပေါ့ဗျာကဲအားလုံးကြားမှာချမ်းသာကြပါစေအဲခွေကြုံရင်လည်းပဲ live လေးပေါ့အောင်မယ်ဘောအလုံးများနေတဲ့ live မလွတ်နိုင်ဘူးစာအဲတစ်လုံးစာနှလုံးစာတစ်ပိုက်စာနှစ်ပိုက်စာပဲတင်ပြီးတော့ရောက်ရရတာပေါ့ဗျာအဲနောက်တစ်ခါပေါ့အားရင်အားတယ်လို့ပေါ့နော် live လေးပါလို့မယ်ဒါဒါအမြင်တော့သူရှင်းမှတူမယ်ဒါပေမဲ့ပေါ့အမြင်ကခုနကပြောသလိုမျိုးပေါ့နော်ဒီအမြင်ကိုတင်ပြရုံလေးပါနော်သဘောတူလို့ရတယ်သဘောမတူဘူးဆိုရင်လည်းနေလို့ရတယ်ပေါ့နော်ဒီအားလုံးကြမ်းမှာချမ်းသာကြပါစေနောက်ပြီးတော့ကျွန်တော်တို့ဒါဒီမွေးရနိုင်ငံမှာ Omicron ပေါ့နော်ဒါအဲဒီ COVID-19 ပေါ့အဲ့မှာနည်းနည်း case တွေများလာတွေ့ရတယ်အဲ့ဒါလည်းဒါပေးရန်ကင်းကြပါစေနော်ဒီယောဂါခတ်သိမ်းကင်းငြိမ်းကြပါစေပေါ့နော်ဒီအားလုံးကျန်းမာချမ်းသာပြီးတော့အများလူလားရဲ့ငြိမ်းချမ်းရေးနော်နောက်ပြီးစစ်မှန်တဲ့ Federal ပြည်ထောင်စုအမျိုးသားတန်တူရေးဟဲ့ကိုပိုင်ပြည်ထောင်ခွေအားလုံးပေါ့နော်ကိုစီကူငါရကြပြီးတော့ဒါခင်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်ကြီးတစ်ခုကမ္ဘာအလယ်မှာတရားဝါရပ်တည်အောင်ကြိုးစားနိုင်ကြပါစေလို့ဆုတောင်းပေးပါတယ်